အားလုံးမင်္ဂလာပါဒီနေ့ညမှာကောင်းမွန်စွာနဲ့ကြံ့ကြံ့မာမာနဲ့တွေ့ရတဲ့တွေ့အားလုံးကိုမင်္ဂလာပါလို့ပဲနှုတ်ဆက်ပါတယ်ဒီနေ့မြန်မာနိုင်ငံရဲ့အခြေအနေအမျိုးမျိုးထဲမှာ COVID-19 ကပ်ရောဂါအသစ်ပေါ့နော်ကျွန်တော်ကူးစက်မြန်ရောဂါကလည်းကျွန်တော်တို့ကိုတစ်ဖက်တစ်လမ်းကဖိအားပေးနေတဲ့အချိန်မှာကျွန်တော်တို့ရဲ့တရားသခင်ရဲ့ကိုယ်စားခြင်းမျောလင့်ခြင်းချစ်ခြင်းကယ်တင်ခြင်းတရားတွေကိုအမှတ်တမဲ့နဲ့ပေါ့ပေါ့ဆတ်ဆတ်လေးခံယူကျင့်သုံးမိမှာစိုးရင်ပါတယ်ဒါကြောင့်မလို့ညီကိုမောင်နှမများဇူလိုင်လရဲ့ဒုတိယပတ်ဟာဆရာယူဒတ်တန်ကျွန်တော်မြန်မာနိုင်ငံရောက်ရှိတာ208နှစ်ပြည့်မြောက်တဲ့နေ့လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပေါ်မှာဟိုးဝေးကြီးကနေလာပြီးတော့မှကျွန်တော်တို့ရဲ့အသက်တာတွေကိုနှမျောပြီးတော့မှကယ်တင်ခြင်းတရားတော်ကိုပေါ်ကြပြီးတဲ့ဆရာယူဒတ်တန်ရဲ့အသက်တာဆရာယူဒတ်တန်ရဲ့ဟိုချီမှာကျွန်တော်တို့ယူရမယ်ခွန်အားတွေတွေကျွန်တော်တို့ဒီနေ့ပြင်ဆင်ရင်းနဲ့ဒီတပတ်တနင်္ဂနွေနေ့ဥပုသ်တော်နေ့မှာအထူးနေ့ဖြစ်ပြီးတော့ဆရာယူဒတ်တန်နေ့လည်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အကျိုးအနေနဲ့ဆရာယူဒတ်တန်အကြောင်းကိုကျွန်တော်တို့အခြေခံပြီးတော့မှဒေသနာဝင်ငါမှာဖြစ်ပါတယ်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့တင့်တယ်သောချီရွေးချယ်ထားတဲ့ခေါင်းစဉ်ကတော့တင့်တယ်သောချီသို့မဟုတ်ဓမ္မတရကူလို့ပြထားပါတယ်လို့အခြေပြုထားတဲ့ကျမ်းချက်ကတော့ဟေရှာယအခန်းကြီး52အငယ်9တပိုက်တည်းဖြစ်ပါတယ်ဟေရှာယအခန်းကြီး52အငယ်9တပိုက်တည်းဖြစ်ပါတယ်ငြိမ်သက်ခြင်းဤဝမ်းမြောက်စရာတည်ခြင်းကိုကြားပြောတော်သူကဲတင်ခြင်းကောင်းကျိုးချမ်းသာဤဝမ်းမြောက်စရာတည်ခြင်းကိုကြားပြောတော်သူသင်ဖျားသခင်စိုးစံတော်မူ၏ဟုဇိအုံမြို့အားပြောတော်သူဤခြေတို့သည်တောင်ပေါ်မှအလွန်တင့်တယ်လှစွာတကားကျွန်တော်နေငယ်ဆူတောင်းကြရအောင်ကောင်းကင်ဘုရင်ဖဖျားသခင်သာသမီတို့ရဲ့အသက်တာကိုနှမျောပြီးတော့မှဟိုးအမေရိကန်နိုင်ငံကနေပြီးတော့မှမြန်မာနိုင်ငံကိုလာပြီးတော့မှနှစ်ချင်းမင်္ဂလာဧဝံဂေလိတရားနောင်တတရားများနဲ့ကဲတဲ့ခြင်းတရားများကိုပေါ်ကြားသက်သင်ခံပြီးတော့ဆရာယူဒတ်တန်ပေါ်မှာကတော့ကောင်းချီးပြီးတော့ပါယနေ့ဆရာတော်အားဖြင့်သာသမီတို့သည်ပြောင်းလဲပြီးတော့မှမိမိအသက်တာဘုရားသခင်နဲ့ဆက်ကအနှံပြီးတော့မှသာဝရအသက်ကိုရရှိခဲ့တဲ့အတွက်လည်းကိုရောအထူးပဲကျေးဇူးတင်ရှိပါတယ်ဒီတရားစကားများကိုဟောပြောသူရှိမှသာသမီတို့သည်ကြားနာပြီးယုံကြည်ခြင်းကိုရောက်ပြီးတော့မှမိမိတို့ရဲ့အသက်တာကိုပြန်လဲဆင်ခြင်နိုင်ကြတာဖြစ်တဲ့အတွက်ယနေ့ဆရာယူဒတ်တန်အဖေပြောင်းလာတော့ညီကောင်တို့မှအားလုံးပေါ်မှာကိုရောကောင်းချီးပေးတော်မူပါဆက်လက်ယူလဲလမ်းပြသွန်သင်ပါပြီအကြောင်းခရစ်တော်၏နာမကိုမိဖြစ်တဲ့တောင်ရဲ့ကြက်တရေနဲ့တင့်တယ်မှုတို့နဲ့တွေဝိုက်ပြီးတင်စားထားတဲ့တွေဝင်ငါဝုတ်တိအလင်ငါမြောက်အောင်ဖွဲ့ထားတဲ့စကားရတစ်ခုပဲဖြစ်ပါတယ်။ဧရှာယပရောဖက်ကြီးရဲ့ပညာဉာဏ်စွမ်းကြီးမားဖို့ချီးကျူးမိပါတယ်။ဧရှာယကျမ်းအခန်းကြီး52အငယ်9ကျမ်းချက်ကိုကျွန်တော်တို့တမန်တော်ကြီးရှင်ဘောလူကလည်းပြန်ပြီးတော့မှသုံးထားတယ်ယောမ10:15နဲ့ဧဖက်6:15မှာပြန်ပြီးတော့သုံးထားတယ်ဧရှာယပရောဖက်ကြီးရဲ့အခန်းကြီး52အငယ်9ကျမ်းကိုကျွန်တော်တို့အမိပြုတ်ပြီးတော့မှတမန်တော်ကြီးရှင်ဘောလူကယောမအခန်းကြီး10ယောမဩဝါဒစာအခန်းကြီး10အငယ်15ဧဖက်ဩဝါဒစာအခန်းကြီး6အငယ်15မှာကိုးကားပြီးမှကျွန်တော်တို့အပေါ်မှာတွင်တင်ချက်တွေရှိပါသည်ဒီကျမ်းမှာပါတယ်ငြိမ်သက်ခြင်းဤဝမ်းမြောက်စရာတည်င်းဒီကျမ်းထဲမှာပါတယ်ငြိမ်သက်ခြင်းရဲ့ဝမ်းမြောက်စရာတည်င်းကဲတင်ခြင်းကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စရာတည်င်းဆိုတာကသခင်ခရစ်တော်ရဲ့နှုတ်ကပတ်တော်ဧဝံဂေလိတရားတော်ဖျားသခင်နိုင်ငံတော်တယ်လို့နီးပြီးဆိုတဲ့အချက်တည်းကိုပရောဖက်ပြုထားတာဖြစ်ပါတယ်ဓမ္မဟောင်းခေတ်ကာလမှာပဲပရောဖက်ဟေရှာယကနေပြီးတော့မှနှိုးဆော်ထားတယ်လို့ပဲကျွန်တော်တို့ဓမ္မဟောင်းကာလဓမ္မသစ်ကာလယခုကျေးဇူးတော်ကာလအစဉ်အဆက်မှာပဲလူတို့အဖို့နောင်တရကြလို့
နောင်တနဲ့ဆိုင်နေဆိုတဲ့ကြွေးကြော်မှုတွေကိုဒီနေ့ကျေးဇူးတော်ကာလမှာလေကျွန်တော်တို့ဟောပြောတတ်တဲ့ခံကြွေးကြော်နေကြတော့မယ်လူတို့နောင်တရဖို့ကြားပြောသူရဲ့ခြေစုံကအမတန်မှတင့်တယ်တဲ့ခြေဖြစ်တယ်ခုနကကျွန်တော်တို့အစဟောပြောတယ်ခေရှားရဲ့ prophet နောက်တစ်ခါကျွန်တော်တို့ prophet အစစ်စစ်ဟောပြောလာကြတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ကိုတွန်တင်နေတဲ့အနိကတွန်တင်နေတဲ့သင်းအုပ်ဆရာများဓမ္မဆရာများအမျိုးမျိုးရှိတယ်သူတို့ရဲ့တွန်တင်မှုတွေကိုကျွန်တော်တို့ကအစစ်စစ်ကျွန်တော်တို့ခံယူလာကြတာဖြစ်တယ်ဒီဟောပြောပြောတွန်တင်သူရဲ့ခြေစုံကအမတန်မှတင့်တယ်တဲ့ခြေစုံဖြစ်တယ်လို့ခေရှားရဲ့ prophet ကြီးကချီးမွမ်းထားတာရှိတယ်တမန်တော်ကြီးရှင်ဘောလူကပရောဖက်ဟေရှာယစကားကိုကောက်နှုတ်ပြီးတော့မှဒီထဲမှာ तू ကဘယ်လိုကောက်နှုတ်ထားလဲဆိုတော့ပရောဖက်ဟေရှာယသတင်းစကားကိုအဘယ်သူယုံပါသလဲဒီလိုအမေးဝါကျလေးခံထားတယ်ပရောဖက်ဟေရှာယရဲ့စကားကိုအဘယ်သူယုံပါသလဲ तू ကပြစ်ပယ်ဖို့မဟုတ်မကောင်းတဲ့အမြင်နဲ့ပြောဖို့မဟုတ်ဘဲနဲ့စကားခံလိုက်တယ်မိကွန်းစကားလေးနဲ့အမတန်မှကောင်းနေဘယ်သူယုံအလုံးယုံရအောင်လို့ကျွန်တော်တို့ကိုစွဲခေါ်လိုက်တဲ့စကားပဲဖြစ်အဲ့တော့ဆက်ပြီးတော့မှတမန်တော်ကြီးရှင်ဘောလူကဘာပြောလဲဆိုတော့တို့ဖြစ်၍ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်၏ကြားနာခြင်းသည်လည်းဖျားသခင်စကားတော်အဖြစ်ဖြစ်၏တို့ရရင်လူအပေါင်းတို့သည်မကြားရကြပြီတော့အမှန်ကြားရပြီသူတို့၏အတန်သည်မြေတပြင်လုံး၌နှံ့ပြား၍သူတို့၏စကားသည်မြေကြီးစွန်းတိုင်အောင်ရောက်လေပြီဟုငါဆို၏သမန်တော်ဤရှင်ဘောလူကယောမာရဩဝါဒစာအခန်းကြီး30အငယ်16-18မှာပြောထားတာရှိပါတယ်။ကျွန်တော်တို့လည်းအများအပြားသုံးကြပါရစေ။ယုံကြည်ခြင်းကကြားနာခြင်းကနေဖြစ်တယ်။ကြားနာခြင်းကလည်းဖျားသခင်ရဲ့စကားတော်ကဖြစ်တယ်။လူအပေါင်းတို့ကမချားကြပါဘူး။ဒီလိုမျိုးဒီလောက်တောင်မှပဲကျွန်တော်တို့ခစ်ကျွေးနေတဲ့ကျွန်တော်တို့ရဲ့တရားစကားဓမ္မစကားတွေအိမ်ဝင်ကလေးစကားတွေမချားကြဘူးလား။အမှန်တော့ကြားရပါတယ်တဲ့။ဒါပေမဲ့မခံယူခြင်းလို့သာခံယူတဲ့လူကယုံကြည်သူဖြစ်လာတယ်မခံယူတဲ့လူတွေကတော့ဒီတိုင်းပဲရှိနေကြသည်အမှန်တော့ကြားနေရပြီသူတို့ရဲ့အတန်ကမြေတပြင်လုံးမှာနှံ့ပြားနေတာကျွန်တော်တို့တစ်ချက်မှမြေပြင်ပေါ်မှာတစ်ချက်မှလွတ်သွားတဲ့လွတ်ကွယ်မရှိမြေပြင်တပြင်လုံးမှာနှံ့ပြားသူတို့ရဲ့စကားဒီမြေကြီးစွန်းတိုင်အောင်ရောက်လေပြီဆိုတော့မှတမန်တော်ကြီးရှင်ဘောလူကယောမဝါရစာအခန်းကြီး30အငယ်16-18ပြောထားတာအဲ့တော့ကျွန်တော်တို့ဒီနေ့ကျေးဇူးတော်ကာလမှာပထမတစ်ချက်ဖျားသခင်ရဲ့နိုင်ငံတော်တည်လူနေပြီနောင်တရကြဆိုတဲ့အတန်ကြားပြောတဲ့လူတွေငြိမ်သက်ခြင်းရဲ့ဝမ်းမြောက်စရာသတင်းကိုဟောကြားတဲ့လူတွေရဲ့အတန်ကယ်တင်ခြင်းကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စရာသတင်းကိုဟောပြောသူတွေရဲ့အတန်ကိုတဲ့မိုးအောင်မြေတဏံတလျာမြေကြီးစွန်းတိုင်အောင်ဆိုတာကဖလဲနေလေအောင်မြင်းဆောင်မချံကျွန်တော်တို့မြန်မာဆိုရိုးစကားနဲ့ပြောရင်ဖလဲနေလေအောင်မြင်းဆောင်မချံကျွန်တော်တို့ဘယ်သူမှကျွန်တော်တို့ပင်မြစ်ထဲမှာပေါင်းမိုးနဲ့သွားနေတာငါဖမ်းနေတာကျွန်တော်တို့လေထဲမှာအလုံးလုံးနေတာဒီပေါင်းမိုးနဲ့ခရီးသွားနေတဲ့လူဘယ်သူမှမကြံစရာဘူးသဲနေလှိအောင်မြင်းဆောင်မကြံဖျားသခင်ရဲ့ဖန်ဆင်းကလူသားရှိသည်မြတ်အမှန်ကြားရပြီလို့တမန်တော်ကြီးရှင်ဘောလူကကျမ်းစာထဲမှာမှတ်ချက်ပြုဖော်ပြထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်မေးချင်တာကကျွန်တော်တို့တကယ်ကြားရတာဒီအေလုံကလေးစကားတွေနောက်တရကြဆိုတာတွေဝမ်းမြောက်စရာတွေညိတ်သက်ခြင်းတွေကဲတင်ခြင်းကျေးဇူးတော်တွေကိုကျွန်တော်တို့အမှန်ကြားရပြီလားကြားကြမှာဖြစ်ပါတယ်မြေကြီးစွန်းတနေရာမှာရှိတဲ့မြမပြည်အတွက်လည်းဖျားသခင်ရဲ့အကြံစီတော်ထဲမှာပါနေတယ်ကျွန်တော်တို့ကဘာလုံးမှာရှိတဲ့မြမပြည်ကဘာထဲမှာရှိတဲ့သာဘတော့မြေကြီးစွန်းတိုင်ကမြမနိုင်ငံတိတိလေးဆိုရင်မြေကြီးစွန်းတိုင်နဲ့မြမပြည်တို့လည်းဖျားသခင်ရဲ့အကျံစီရှိတယ်ဒီအေဝံဂေလိသတင်းစကားကိုကြားဖို့ဖျားရှင်မှာအကျံစီရှိမြေတပင်လုံးမှာရှိတဲ့လူသားတိုင်းအတွက်ဆိုမှာတော့မြမာပြည်အတွက်လည်းတင့်တယ်သောခြေရစုံကိုရွေးကောက်ပြီးဖျားသခင်ဆေလွတ်ခဲ့ပါသူကဘသူများဖြစ်မလဲဆိုတော့ကျွန်တော်တို့အားလုံးသိထားပြီးသားဖြစ်တဲ့နှစ်ချင်းသာသနာပြုဆရာအဒိုနီယန်ဂျက်ဆန်လို့ခေါ်တဲ့ဆရာယူဒတန်ဖြစ်ပါဒီနေရာမှာသူများတွေကပြောတယ်အဒိုနီယန်ဂျက်ဆန်လို့ခေါ်တာဘာဖြစ်လို့ယူဒတန်ဖြစ်တယ်လေကျွန်တော်တို့ဗာကြီးတော်မင်းတရားလက်ထက်ဆိုတာကကျွန်တော်တို့မြန်မာနိုင်ငံသားတွေအင်္ဂလိပ်တွေကိုအမေရိကန်တွေကိုနာမည်ခေါ်တဲ့အခါကျရင်သူတို့အဆင်ပြေတယ်လို့ခေါ်ကြတယ်
သူတို့ Jackson ဆိုရင် तू อ่ะသူတို့ခေါ်မှာက Judaism ဒီလိုခေါ်တာပေါ့နော် Adonian Jackson ဆိုတဲ့နေရာမှာဖျားဆုပြီးတော့မှ Judaism Judaism ကနေ Judathan ကြာလာတဲ့အခါကျတော့ Judaism Judaism ကနေ Judathan Judathan ဒီလိုမျိုးဖြစ်လာတယ်လို့ကျွန်တော်တို့စာရေးသူတွေကပြောကြပါတယ်အဲ့တော့ဆရာ Judathan ဖြစ်လာတယ်ပေါ့တချို့ကပြောကြတယ်နှစ်ချင်းသာသနာမှာဆရာ Judathan ကပထမဆုံးပြိုးကျဲသူဖြစ်တာမှန်တယ်ဒါပေမဲ့မြန်မာပြည်သူပြည်သားတွေနဲ့တော့အတုမနေဘဲနဲ့အမေရိကန်နိုင်ငံပြန်သွားတယ်သူတို့ပြောချင်တာကသူ့တိုးတွေနဲ့သူအတုမနေဘူးဒီလိုမျိုးကျွန်တော်နှစ်ကာလတွေရှိလာတဲ့အခါမှာအပြောတွေရှိလာအပြောတွေရှိသူကအမေရိကန်နိုင်ငံသားမြန်မာနိုင်ငံမှာပြိုးကျဲတယ်ပြီးတော့အမေရိကန်နိုင်ငံကိုပြန်သွားတယ်သူ့တိုးတွေနဲ့အတုမနေဘူးလို့ကျွန်တော်တို့စွပ်စွဲမှုတွေရှိတယ်တကယ်တော့ဆရာယုဒတကမြမရေမြေအဝန်အမိုင်းနာမှာပဲဒီနေ့ဒီအချိန်ထိကိုယ်တိုင်ပြိုးကျဲနေတယ်လို့ပြောရင်အံ့ဩမလားဆရာယုဒတကမြမရေမြေအဝန်အမိုင်းထဲမှာဒီနေ့ဒီအချိန်ထိကိုယ်တိုင်ပြိုးကျဲနေတခါတခါသာသနာပြုပုဂ္ဂိုလ်များသင်္ဟုတ်ဆရာများဓမ္မဆရာများစိတ်ပြည့်အားငယ်တဲ့အခါမှာအနားမှာလာပြီးအားပေးစကားတော့ပြောတယ်ကျွန်တော်အဲ့လိုပြောနော်အနားမှာလာပြီးအားပေးစကားပြောတယ်အားငယ်တတ်တဲ့နှစ်ချင်းသာသနာပြုဆရာတွေကျွန်တော်တို့တူဦးချင်းယုံကြည်သူညီကိုမောင်နှမတွေဆရာယုဒတန်ကဒီနေ့ဒီချိန်ဒီကျွန်တော်တို့နားမှာလာပြီးတော့အားပေးစကားပြောနေတော့မယ်သူပြောတဲ့အားပေးတဲ့စကားကတော့အများကြီးမဟုတ်တခွန်းနဲ့ပဲခရစ်တော်အတွက်သာမဟုတ်ခဲ့ဆရာယုဒတန်တခွန်းနဲ့ပဲကျွန်တော်တို့ကိုလာပြောခရစ်တော်အတွက်သာမဟုတ်ခဲ့ဆိုတော့ခွန်အားပါတဲ့စကားပါကျွန်တော်တို့အာယူစရာဖြစ်တယ်ယုံကြည်သူတဦးချင်းဓမ္မဆရာတဦးချင်းတင်းဥဆရာတဦးချင်းကဒီစကားလေးကိုရတာနဲ့တခါတည်းခွန်အားတွေပြည့်ပြီးတော့မှရှင်လန်းအားရပြီးတော့မှသာသနာအမှုလှုပ်ဆောင်ကြမယ်ဆရာယုဒတန်ကဒီလိုလုပ်ခဲ့တယ်ဒီလိုဆွတ်လွတ်ခဲ့တယ်ဒီလိုပေးဆက်ခဲ့တယ်ဆိုတာနားထဲမှာကြားနှလုံးသားထဲမှာထားပြီးတော့မှဆရာယုဒတန်ကျွန်တော်တို့ပြိုးကျဲကြကျွန်တော်တို့ရိတ်သိမ်းကြရွှေဝါရောင်စပါးကင်းတွေကမှဲ့ဝင်းနေပြီပျောက်သောဝိညာဉ်တွေကများနေပြီတိုးချံအဲမှာမကတိုးချံအပြင်မှာရှိတဲ့တိုးတွေကခြံထဲကိုဝင်ချင်နေပြီဆိုတာကိုဆရာယုဒတန်ကကျွန်တော်တို့ကိုတိုက်တွန်းနှိုးဆော်နေပါတယ်ဟုတ်ပါတယ်ယုံကြည်သူတယောက်ရဲ့အသက်တာဟာမိမိအတွက်မိမိမိသားစုအတွက်ရှင်သန်တာမဟုတ်ဘူး။ယုံကြည်သူတယောက်ဟာမိမိအတွက်မိမိမိသားစုအတွက်ပဲရှင်သန်တာမဟုတ်ဘူး။ခရစ်တော်အတွက်ရှင်ပြန်တဲ့လူတွေဖြစ်တယ်။မိမိတယောက်တည်းအတွက်ရှင်သန်နေတာမဟုတ်ဘူး။ခရစ်တော်အတွက်ရှင်ပြန်နေတဲ့လူဖြစ်တယ်လို့ပြောမှာပါ။ရှင်သန်တာကနေရှင်ပြန်နေရမယ်။ကျွန်တော်တို့ကနဆရာယုဒတန်အကြောင်းအမေရိကကိုပြန်သွားတယ်ဒီမှာမနေဘူးသူ့တို့တွေနဲ့မနေဘူးဆိုတဲ့ဇကားကိုကျွန်တော်တို့ပြန်ဆက်ရရင်ဆရာယုဒတန်ကသူ့ရဲ့ဝိညာဉ်ကမြမရေမြေလေဒုထဲမှာပဲရှိတယ်ဆရာယုဒတန်1850ပြည့်နှစ်ဧပြီလ12ရက်နေ့မှာကျမ်းမာရေးမကောင်းဘူးနော်1850ပြည့်နှစ်ဧပြီလ12ရက်နေ့မှာကျမ်းမာရေးတော်တော်မကောင်းတော့ဘူးမြမနိုင်ငံမှာနေရင်းနဲ့ကျမ်းမာရေးပျက်စီးလာတာကျမ်းမာရေးတော်တော်မကောင်းတော့အဲ့ဒါနဲ့ तू ကအမေရိကန်ကိုပြန်ဖို့အမှန်ပဲသင်္ဘောကိုစီးတယ်အမှန်ပဲသူ့အသက်ကလည်း62နှစ်ရှိပြီအဲ့ဒီအချိန်မှာသင်္ဘောနဲ့ပြန်တဲ့လမ်းခီးမှာပဲကျမ်းမာရေးအစိုးဆုံးအချိန်နဲ့ကြုံရပြီးတော့အက်ဒမန်ကျွန်းတန်းအနီးမှာအက်ဒမန်ကျွန်းတန်းအနီးမှာပင်လယ်ထဲမှာဘုံတော်ဝင်စားခဲ့တာပါအက်ဒမန်ကျွန်းတန်းက Bay of Bengal လို့ခေါ်တဲ့ဘင်္ဂလားပင်လယ်အော်တွေက Adaman and Nicobar ကျွန်းတန်းနေရှိ Adaman and Nicobar ကျွန်းတန်းရှိအဲ့ဒီ Adaman ကျွန်းဆိုတာအိန္ဒိယနဲ့မြန်မာရေမြေအဆက်အဆက်ဆရာယုဒတန်အမေရိကကိုရောက်သွားနိုင်တာမဟုတ်ဘူးမြမရေဒုလေဒုထဲမှာပဲမြမရေဒုမြေဒုလေဒုထဲမှာပဲသူ့ဝိညာဉ်ကဒီနေ့အထိတည်နေတယ်ဒါကျွန်တော်တို့အမှတ်ရဖို့ဖြစ်ပါကျွန်တော်တို့ကဆရာယုဒတန်ကိုအက်ဒမန်ကျွန်းအနီးပင်လယ်ထဲမှာမြုပ်နှံလိုက်တယ်လို့အားလုံးသိကြတယ်။
ကျွန်တော်တို့ဒီထဲမှာလဲဒီစာထဲမှာလဲဒီလိုပဲဖတ်ရတယ်အဒမန်ကျွန်းဤပင်လေထဲမှာသူ့ရဲ့ခန္ဓာကိုမြုပ်နှံတင်းကြိုလိုက်တာတကယ်ကပင်လေထဲမှာမြုပ်နှံတင်းကြိုလိုက်တာမဟုတ်ပါဘူးမြန်မာနိုင်ငံရှိယုံကြည်သူများရဲ့နှလုံးသားထဲမှာမြုပ်နှံထားတာအံ့ဩမလားအမှန်ကပင်လေထဲမှာတင်းကြိုမြုပ်နှံထားတာမဟုတ်ဘူးမြန်မာနိုင်ငံကယုံကြည်သူတယောက်ချင်းစီရဲ့နှလုံးသားထဲမှာဆရာယုဒတန်ကိုမြုပ်နှံထားတာသစ်စင်ဇူလိုင်လဒုတိယပတ်တနင်္ဂနွေနေ့ရောက်တိုင်းကျွန်တော်တို့ယုံကြည်သူများကမိမိနှလုံးသားထဲမှာမြုပ်နှံပို့ဖွဲ့ထားတဲ့ဆရာယုဒတန်ကိုဆွဲထုတ်ပြီးတော့မှ Memorial Service အမတ်တရားချီးကျူးဂုဏ်ပြုပူဇော်ပွဲကျေးဇူးတော်ချီးမွမ်းပွဲတွေလုပ်ကြတယ်မြမရေညီအတွက်တင့်တယ်သောခြေစုံကိုပြပါဆိုရင်ဆရာယုဒတန်ကျွန်တော်တို့နှလုံးသွင်းကဆွဲထုတ်ပြရမှာဖြစ်ပါတယ်မြန်မာနိုင်ငံအတွက်တင့်တယ်တဲ့ခြေစုံကိုထုတ်ပြပါဆိုရင်ကျွန်တော်တို့နှလုံးသားမှာရှိတဲ့မြုပ်နှံထားတဲ့ဆရာယုဒတန်ကိုထုတ်ပြရမှာဖြစ်ပါတယ်အခုနကေရှာယပရောဖက်ကြီးရဲ့အခန်းကြီး52အငယ်9ကိုကျွန်တော်တို့ပြန်ဖတ်ကြည့်ရရင်ငြိမ်သက်ခြင်းဝမ်းမြောက်စရာတည်င်းကိုကြားပြောသောဆရာယုဒတန်ကဲတင်ကြီးကောင်းကျိုးချမ်းသာ၏ဝမ်းမြောက်စရာတည်င်းကိုကြားပြောသောဆရာယုဒတန်တင်ဤဖျားသခင်စိုးစံတော်မူ၏ဇီးအုံမျိုးအားပြောသောဆရာယုဒတန်၏ခြေတို့သည်တောင်ပေါ်မှအလွန်တင့်တယ်လှစွာတကားလို့ဆရာယုဒတန်နာမည်ကိုစာထိုးပြီးတော့မှဒီကြမ်းချက်ကိုဖြည့်ပြောလို့ရတဲ့အထိဆရာယုဒတန်ကမြမပြည်သူပြည်သားများကိုတကယ်ချစ်ခဲ့ပါအဲ့တော့ကျွန်တော်တို့နှလုံးသားထဲမှာဆရာယုဒတန်အမြဲတို့ထားရင်ဆရာယုဒတန်လိုပဲကျွန်တော်တို့လည်းသာသနာပြုနိုင်မှာဖြစ်ပါတယ်သူများကိုချစ်နိုင်မှာဖြစ်ပါတယ်စွန့်လွတ်အနစ်နာခံနိုင်မှာဖြစ်ပါတယ်အဲ့တော့ဒီလိုဆရာကြီးဟာဘယ်လိုပုံကူမျိုးလဲကျွန်တော်တို့သိဖို့အတွက်ဆရာယုဒတန်ရဲ့အထုပ်ပတ်တည်းကျွန်တော်အနည်းငယ်ပြောပါဂျာဇဝင်ဥပောက်တော်မှာကျွန်တော်နည်းနည်းလေးရှိတ်လုတ်ကလေးရှိတ်ကလေးလုတ်ပြီးတော့မှပြောသွားမှာဖြစ်ပါတယ်အဲ့တော့ဆရာယုဒတန်ရဲ့အထုပ်ပတ်တိကိုပြောရရင် American ပြည်တော်စု Massachusetts ပြည်နယ် Malden မြို့က Parkin Adonian Jackson Senior မိခင် Abigail Brown Jackson တို့ရမှာမွေးပွားလာတဲ့မိသားစုထဲမှာအကြီးဆုံးသားကြီးတစ်ယောက်ဖြစ်ပါတယ်။ Brown University မှာ BA ဘွဲ့ကိုရခဲ့တယ်။တက္ကသိုလ်တက်စင်မှာ Jacob Ames ဆိုတဲ့သူ့ရဲ့တငယ်ချင်းတစ်ယောက်နဲ့တွေ့ခဲ့တယ်။နော် Jacob AmesJacob Ames ဆိုတာကတော့သူ့ရဲ့တငယ်ချင်းသူတော်တော်လေးခင်မြတွေ့တာတဲ့လူဘာသာမဲ့ပုဂ္ဂိုလ်တူပဲလောကမှာဖျားဆိုတာမရှိဘူးလို့ယူဆတဲ့လူလူဆိုတာဘာကိုမဆိုတော့အောင်မြင်တယ်ကျွန်တော်တို့ဒီနိုင်ငံမှာပြောချတဲ့ကြိုးစားရင်ဖျားတော်ဖြစ်တယ်လူဆိုတာဘာမဆိုလို့ရင်ဖြစ်တယ်လို့သူကအမြဲတမ်းဆွဲအစွဲရှိ Jacob Ames ကအဲ့ဒီလိုလူနဲ့ပေါင်းလိုက်တဲ့အခါမှာ Jacob Ames ရဲ့ခံယူချက်တွေအစွဲတွေဟာဆရာယုဒတန်ရှိရောက်လာဆရာစုဒတန်လည်းအဲ့ဒီတိုင်းအစွဲလန်းနေရှိနောက်ဆုံးမှာမိဘစကားလည်းမနာကြတော့ကျွန်တော်ကောစားပြုတယ်ထင်ရဆိုင်တော့တာအဲ့တော့ဆရာယုဒတန်ကအမေရိကန်ပြည်တော်စုဒေသအနှံ့အပြားမှာလိုက်လံဖျော်ပြနေတဲ့ဇက်အဖွဲ့နဲ့လိုက်တာရောက်ချင်ရရောက်ပေါက်ချင်ရပေါက်အမေရိကန်ပြည်တော်စုထဲမှာတခါတည်းရှောက်ပြီးဒိုးလိုမွေရေလိုနှောက်နေပြီးတော့နေလိုက်တာတနေ့သူကမြို့လေးတစ်မြို့ဇက်အဖွဲ့နဲ့ဖျော်ပြဖို့ညဘက်မှာရောက်လာတယ်။ဆရာယုဒတန်တဲခိုရိတ်တာတခုမှတဲဖို့ကြာတဲ့အခါတဲခိုရိတ်တာတစ်လုံးကိုတွေ့တယ်။တဲခိုရိတ်တာရှင်ကအခန်းတစ်ခန်းပဲကျန်တော့ပြီတဲ့။အဲ့ဒီအခန်းမှာညအိတ်လို့ဖြစ်ပါမလားတဲ့။ရချင်မှရမှာ။ဟာဘာဖြစ်လို့လဲဆရာယုဒတန်ထူးဆန်းနေတာပေါ့တဲခိုရိတ်တာမှာဘာလို့အခန်းလဲအားနေဘာလို့အိတ်လို့ပြရ။မဟုတ်ဘူးတဲ့။အခန်းဘေးအဲ့ဒီအခန်းဘေးကပ်ရက်မှာလူတယောက်အပြင်းဖျားနေတယ်မနဲ့အထီးခံမှာမဟုတ်ဘူးသူ့ရဲ့ညင်းညူတန်တွေကြောင့်အဲ့လိုရမှာမဟုတ်ဘူးလို့ပြောတာတဲ့ဆရာယူတာကိစ္စမရှိပါဘူးတဲ့ကျွန်တော်လည်းခီးပန်းလာပြီးမောလာတယ်ဆိုတော့ကျွန်တော်လည်းအိပ်ပျော်သွားမှာပဲတဲ့ကိစ္စမရှိဘူးလို့ဆရာယူတာတန်ကအနောက်ရှက်မဖြစ်ပါဘူးတဲ့သူမောမောနဲ့အိပ်ပျော်သွားမှာပေါ့ပြောပြီးအဲ့ဒီအခန်းသူကယူလိုက်သူယူပြီးတော့အိပ်တဲ့အခါမှာညစ်နဲ့လာလေးလေးလူမမာရဲ့ညင်းညူတန်ကကျဲလောင်လာလေးတဲ့ကျွန်တော်တေးရတော့မယ်လူမမာရဲ့ညီးတဲ့ကျွန်တော်တရတော့မယ်ကြောက်တယ်အမောင်ထဲမှာဘေသွားရမှမသိတော့ဘူးဘာလို့ရမှမသိတော့ဘူးကြောက်တယ်ကြောက်တယ်ဓာရီပဲထက်ခါထက်ခါထက်ခါတညလုံးအတန်ကျဲကြီးနဲ့ညင်းညူနေတဲ့အတန်နဲ့ကြီးတွေနဲ့
ဟစ်អော်နေတယ်ဆရာယူသတ်တညလုံးအိတ်နေမနဲ့လင်းတော့သူ့ရဲ့မြင်းကလေးရှိသွားသွားပြီးတော့မြင်းမှာသူ့ရဲ့အထုပ်အပိုးတွေတင်ပြီးတော့မှပြန်တော့မယ်ဓာတ်ရှိတဲ့နေရာကိုသွားတော့မယ်လို့လုပ်တဲ့အခါမှာတဲခုတ်ကိုင်းပိုင်ရှင်နဲ့တွေ့သူကတဲခုတ်ကိုင်းပိုင်ရှင်တွေ့တဲ့အခါကျတော့လူမမအချင်းကြီးဘယ်လိုလဲလို့သူကမေးလိုက်တဲ့အခါတဲခုတ်ကိုင်းပိုင်ရှင်ကအဲ့ဒီလူမရှိတော့ဘူးမနဲ့လင်းအားကြီးမှပဲဆုံးသွားပါပြီဒါနဲ့ဆုံးသွားတဲ့လူရဲ့နာမည်ကဘယ်လိုများခေါ်လဲဗျာလို့သူကနာမည်ကိုမေးတဲ့အခါအာသူ့နာမည်က Jacob Ames ဖြစ်ပါတယ်လို့ပြောတယ်ဟာသူကသူ့တငယ်ချင်းနာမည်နဲ့တူပြီးတော့သူကအလောင်းကိုခဏကြည့်ပြရစေသူ့ကိုခဏကြည့်ပြရစေဆိုတော့သွားကြည့်တဲ့အခါမှာကျောင်းတော့ကဘာသာမဲ့တငယ်ချင်းသူ့ရဲ့ချစ်တငယ်ချင်း Jacob Ames ဖြစ်နေတာတဲ့တယ်ပဲတိုက်တိုက်ဆိုင်ဆိုင်မတွေ့ဒီအခါမှာဆရာယူတတ်တော်တော်တုံ့လောက်သွားတယ်သူရဲ့တငယ်ချင်းရဲ့ဇာပနာကိစ္စအဆအဆုံးသူဆောင်ရွက်ပေးလိုက်တယ်။တငယ်ချင်းကိုတင်းကြိုပြီးတဲ့အချိန်မှာဆရာယူတတ်တာစိတ်နှလုံးလုံးဝပြောင်းလဲသွားတယ်။သူရဲ့ဘာသာမဲ့တငယ်ချင်းရဲ့နောက်ဆုံးအချိန်ကသူကကောင်းကောင်းတွေ့သွားတာ။ကောင်းကောင်းကြားသွားတာကိုယ်တိုင်ခံစားသွားရတာ။အာတော်တော်ကြောက်သွားတယ်။နောက်ဆုံးအချိန်ဟာဘလောက်အရေးကြီးလဲ။အဲ့ဒီမှာသူပြောင်းလဲသွားတာ။သူအိမ်ကိုပြန်ပြေးတယ်သူရဲ့မိဘတွေကိုမှားခဲ့တာကိုသူကတောင်းပန်တယ်ဝန်ချတယ်ဖယားသခင်ပြတဲ့လမ်းကိုလည်းရှောက်တော့မယ်လို့သူဆုံးဖြတ်လိုက်တယ်ဖယားသခင်ကရွေးကောက်ခေါ်ယူရမယ့်လူကိုစုံစမ်းခြင်းတွေအရင်ပေးတွေ့တယ်ဒါလက်တွေ့ပဲဖြစ်ပါဆရာယူတတ်တန်စုံစမ်းခြင်းတွေအများကြီးတွေ့ခဲ့ရတယ်ဖယားသခင်ရွေးကောက်မဲ့သူကိုဖယားသခင်ကစုံစမ်းခြင်းတွေနဲ့ပေးတွေ့တာစံတစ်ခုလိုပဲဖြစ်စုံစမ်းချက်ထဲမှာတဲ့ထူးခြားတဲ့ခေါ်သံပါ calling ထူးခြားတဲ့ခေါ်သံပါဆရာယူတတ်တန်စုံစမ်းချက်မှာဖယားသခင်ရဲ့ထူးခြားတဲ့ခေါ်သံကိုကြားတယ်ဖယားသခင်ပေးတဲ့လမ်းကိုဆရာယူတတ်တန်ရှောက်နိုင်တယ်ကျွန်တော်တို့လည်းလောကမှာငယ်ရွယ်စဉ်မှာပဲဖြစ်ဖြစ်အသက်ရွယ်ရတဲ့အခါမှာပဲဖြစ်ဖြစ်စုံစမ်းခြင်းကတော့ဝင်လာတာပဲအဲ့ဒီစုံစမ်းခြင်းထဲမှာဖယားသခင်ရဲ့ခေါ်တန်လေတွဲပြီးပါလာအဲ့ဒီဖယားသခင်ရဲ့ခေါ်တန်တွဲပြီးပါလာတာကိုကျွန်တော်တို့နှလုံးသားနဲ့နားထောင်ကြည့်ပါဖယားသခင်ကကျွန်တော်တို့ကိုစုံစမ်းခြင်းတက်တက်ပေးတာ calling အဲ့ဒါပါကျွန်တော်တို့တွဲပြီးပါလာအဲ့ဒါကိုကျွန်တော်တို့နားထောင်ရင်ဆရာ Jackson လို့ကြားသွားလို့ရှိရင်တဲ့လုံးဝပြောင်းလဲသွားတာဖြစ်ပါတယ်ရှင်ရကုတ်ရှင်ရကုတ်ဩဝါဒစာအခန်းကြီး1အငယ်7မှာစုံစမ်းနှောက်ချက်စုံစမ်းနှောက်ချက်ခြင်းကိုတီးခံတော်သူသည်မင်္ဂလာရှိ၏အကြောင်းမူကားစစ်ကြောစုံစမ်းခြင်းကိုခံပြီးမှသခင်ဖျားကိုချစ်တော်သူတို့အားဂတိထားတော်မူသောအသက်တရသူကိုရလိမ့်မည်နော်စုံစမ်းစစ်ကြောခြင်းကိုတီးခံတဲ့ဟာမင်္ဂလာရှိတယ်တဲ့စုံစမ်းစစ်ကြောသူကိုခံပြီးမှဖျားကချစ်တော်သူကိုဂတိထားတဲ့တရသူကိုပြီးမှရလိမ့်မှာတဲ့အဲ့တော့ကျွန်တော်တို့ဆရာယူတတ်တန်ကိုကျွန်တော်တို့ခုပြောပြီးသလောက်ဆိုလို့ချင်းသခင်ဖျားကဆရာယူတတ်တန်ကိုပထမဆုံးစုံစမ်းခြင်းပေးတာတွေ့ရမယ်ဒုတိယ calling ခေါ်ယူတော်မူခြင်းကိုကျွန်တော်တို့တွေ့ရမယ်တတိယကရွေးကောက်တာရွေးကောက်တာကိုကျွန်တော်တို့တွေ့ရအဲ့တော့ဒီတစ်ခါမှာဖျားအမှုတော်အတွက်ဖျားကပြင်ဆင်သွန်သင်ခြင်းတွေကိုပြုပြင်ပါတယ်အပိုင်း၄ပိုင်းဖြစ်သွားပြီပေါ့နော်စုံစမ်းခြင်းတွေ့မယ် call calling call ယူခြင်းတွေ့မယ်ရွေးကောက်ခြင်းတွေ့မယ်နောက်တစ်ခါဖယားသခင်ကသူ့ရွေးကောက်ထားပြီးသားသူကိုဒီလိုပဲထားတာမဟုတ်ဘဲနဲ့တွန်တင်ပေးမယ်ပြင်ဆင်ပေးမယ်အပိုင်းကိုရောက်လာတာဖယားရဲ့ခေါ်တန်ကြားတဲ့လူကတာဝန်ထိုင်နိုင်ကိုအယေချင်းလူသေးတယ်အဲ့တော့အယေချင်းကိုဖယားသခင်ကတွန်တင်ပေးမယ်ပြင်ဆင်ပေးမယ်ကျွန်တော်တို့ဓမ္မသချင်းစာအုပ်ထဲမှာပေါ့နော်ကျွန်တော်တို့သချင်းအမှတ်136ကကြီးနော်136ရိုးရိုးတော့မဟုတ်136ကကြီးပေါ့လောကနေမှာကျူးဆိုရင်ကျွန်တော်တို့တော်တော်များများဆိုဘူးပါလေကျော်ဓမ္မဝန်ဆောင်နေဆို900မှာဆိုဘူးမယ်လောကနေမှာကျူးမှာကျွန်တော်တို့ကြည့်ရင်တာဝန်ထမ်းဖို့ရန်သွန်သင်တော်မူပါကိုရောရှင်စေခံရလောကနေမှာအဲဒါကျွန်တော်တို့ဖတ်ကြည့်ပါဘုရားသခင်ကကျွန်တော်တို့တာဝန်ထမ်းဖို့အတွက်ဖျားသခင်ကတွန်တင်တာကိုကျွန်တော်တို့သချင်းလေးနဲ့ကျွန်တော်တို့လုပ်ထားတာ
အဓမ္မတချင်းအမှန်136ထဲမှာကျွန်တော်တို့ကကြီးမှာကျွန်တော်တို့ပြည့်ဖြစ်ပါတယ်ကျွန်တော်တို့ဒီတချင်းရဲ့နောက်ဆုံးပိုက်မှာကျွန်တော်များတဲ့တာကိုရောလူနေရှာသူညီညာစေခံရလောကနေမှာသိခံဆုံးရှုံးဖို့လူသားတို့တွေ့မွေလာကရဏီလမ်းမှာအိုးလျှောက်စီပါကျွန်တော်တို့တေချာဖတ်ကြည့်အမတန်ခွန်အားရတဲ့တခြင်းဖြစ်ပါအဲ့ဒီအတိုင်းပဲဆရာယုဒတန်ရဲ့ခွန်အားဟာလည်းအဲ့ဒီလိုယူခဲ့တာဖြစ်ပါဘုရားသခင်ကသူ့ကိုခွန်သင်ပြင်ဆင်တဲ့အပိုင်းကိုရောက်လာဘုရားသခင်ကဆရာယုဒတန်ကိုဒီတက္ကသိုလ် Brown University ကိုပြန်တက်စေခဲ့တယ် MA ဘွဲ့ယူခဲ့စေတယ် PhD ဘွဲ့ယူခဲ့စေတခါကြောင်းပြတ်ပြီးတော့မှဒီဘွဲ့တွေကျွန်တော်တို့ယူပြီးတဲ့နောက်မှာ N has the die ဟောမမအန်နဲ့ကျွန်တော်တို့အိမ်တော်ပြုတ်ပေးတယ်ပညာလဲဆုံးကျင့်ရလဲဆုံးတဲ့အချိန်မှာဆရာယူဒတ်တန်သာသနာပြုခရီးစခဲ့နော်အမတန်မှအဆင့်ဆင့်ပြင်ဆင်ပြီးတော့မှကြကြနှံ့နှံ့ပြင်ဆင်လာတဲ့ဆရာယူဒတ်တန်ဒါဟာဖျားသခင်ကကရဏီလန်းကိုပြင်ဆင်ပေးလိုက်တာပဲဖြစ်ပါတယ်ကျွန်တော်တို့အသက်တာမှာလည်းဘုရားသခင်ကအမြဲတမ်းပြင်ဆင်ပေးနေပါတယ်ကျွန်တော်တို့လည်းဘုရားသခင်ရဲ့ထမ်းဖို့တင်ခြင်းခံရတဲ့လူတွေဖြစ်တဲ့အခါမှာဒီဝန်တွေကိုအမှတ်တမဲ့နဲ့ကျွန်တော်တို့မနေဘဲနဲ့ဘုရားသခင်ကတွင်တင်ပြင်ဆင်ခြင်းကိုကျွန်တော်တို့ရအောင်ကြိုးပမ်းပါတယ်ကျွန်တော်တို့လည်းဘုရားသခင်ကကရဏီလန်းအတွက်ပြင်ဆင်ပေးထားတာရှိပါသေးဆရာယုဒတန်ရဲ့သာသနာပြုခရီးစဉ်မှာတခါပြေဆုံးလာပြီခုနစုံစမ်းခြင်းလာမယ်ပေါ်ယူခြင်းလာမယ်ရွေးကောက်ခြင်းလာမယ်တွင်တင်ပြင်ဆင်ခြင်းလာတဲ့အခါမှာအားလုံးပြေဆုံးပြီလို့ထင်တဲ့အခါလူဟာကိုဉဏ်ကိုအမိပြုတ်ပြီးတော့မှငါတို့ဘာလုပ်မလဲငါတို့ဘယ်သွားမယ်လို့စီစဉ်ကြဒါပေမဲ့လေဖျားသခင်ကအမြဲပဲစောင့်ကြည့်တဲ့အခါဖျားသခင်ရဲ့အကြံစီနဲ့လူရဲ့အကြံစီကွဲပြားမှုကိုခုကျွန်တော်နည်းနည်းတင်ပြချင်တယ်ဆရာယုဒသာသနာပြုခရီးစဉ်မှာလူအကြံစီနဲ့ဖျားကြံစီကွဲပြားပြားပြားကျွန်တော်တို့တွေ့ရမှာစိတ်ဝင်စားစရာဆရာယုဒတန်ဇနီးမောင်နှံအမေရိကကနေအိန္ဒိယပြည်မှာသာသနာပြုဖို့ရည်ရွယ်ပြီးပြတ်လာ1812ခုနှစ်ဇွန်လ18ရက်နေ့အမေရိကန်ကထွက်လာအိန္ဒိယပြည်ကိုရောက်အိန္ဒိယပြည်ကလကတ္တာကိုစိုက်ရောက်ခဲ့တယ်1812ခုနှစ်စက်တင်ဘာ6ရက်နေ့မှာကလကတ္တာမြို့ကာလ်ဇေဖျားကျောင်းသင်းဥဆရာဝီလီယမ်ဂွက်လက်ရဲ့လက်ထဲမှာဗတ္တိဇာကလာယူခဲ့တယ်သူကနေချင်းသူ့အဖေမိခိုင်းကနေပြီးတော့မှတေချင်းမင်္ဂလာကိုပိုင်နိုင်နိုင်ပူပြောင်းခဲ့။နေချင်းမင်္ဂလာခံယူပြီးတဲ့နောက်မှာအိန္ဒိယနိုင်ငံမှာပဲဝီလျံကယ်ရီပေါ့နော်။ဒါအားလုံးသိပါတယ်။သာသနာပြုဆရာကြီးဝီလျံကယ်ရီနဲ့တိုက်မင်းနေတဲ့။သာသနာပြုခရီးသွားမယ်။ဘယ်ကိုသွားရမလဲ။မက်ဒီဂတ်စကာကျွန်းအိန္ဒိယမှာပဲမက်ဒီဂတ်စကာကျွန်းကိုသာသနာပြုသွားဖို့စီစဉ်နေပြတ်သွားတယ်။တခါမောလ်ဒိုက်ကိုသွားဖို့ကြံစီပြန်ခဏကြတော့အစီအစဉ်ကပြတ်သွားပြန်တခါအဆင်မပြေတော့အရှိအိန္ဒိယကုမ္ပဏီတွေလက်အောက်မှာရှိတဲ့နိုင်ငံတွေကိုသွားမယ်ဘယ်နိုင်ငံကိုသွားရင်ကောင်းမလဲ BNM ကိုသွားမယ် BNM နိုင်ငံကိုသွားဖို့စီစဉ်တဲ့အခါမှာတင်မောစီ BNM နိုင်ငံသွားဖို့ကျွန်တော်ဆုံးဖြတ်ပြီးတော့ဂျော်ဂျီယာတင်မောနော်ဂျော်ဂျီယာနာတင်မောကိုစီးရပင်လယ်ကိုဖြတ်လာတဲ့အခါမှာပင်လယ်ပြင်မှာမုန်တိုင်းကြီးကြီးနဲ့ကြုံတွေ့ရတယ်ရေလမ်းကြောင်းပြောင်းသွားပြီးတော့မှရန်ကုန်စိတ်ကမ်းကို1873ခုနှစ်ဇူလိုင်လ13ရက်နေ့မှာစိုက်ရောက်ခဲ့မြန်မာနိုင်ငံကို1873ခုနှစ်ဇူလိုင်လ13ရက်နေ့မှာစိုက်ရောက်ခဲ့ပါဒါကို diversion ကျွန်တော်တို့ဖျားသခင်ကရိုးရိုးလန်းကနေပြီးတော့မှထူးခြားသွားလွဲဖက်တယ် diversion တခါတည်းကိုသွားလို့တဲ့လန်းခီးကိုလွဲသွားစီ PNN ကိုသွားနေတာကနေပြီးတော့မုံတိုင်းနဲ့တွေ့ပြီးတော့မှမြန်မာနိုင်ငံတဲ့ဘက်ကရေချောင်းဘက်ကိုရောက်လာပြီးတော့မှရန်ကုန်မြို့စိတ်ကမ်းကိုရောက်ရှိခဲ့1873ခုနှစ်ဇူလိုင်လ13ရက်မြန်မာနိုင်ငံမှာဝင်းမဲ့နေတဲ့စပားကင်းတွေကြိတ်သိမ်းဖို့သခင်ကအလိုတော်ရှိတယ်ကြမ်းစီတော်ရှိတယ်ဒါဖျားသခင်ကအလိုတော်ရှိခဲ့ဒါပေမဲ့ဆရာယုဒတ်ကအခြားဒေသတွေကိုသာသနာပြုဖို့လူကကြံစီခဲ့ဒီအခါမှာဖျားသခင်ကမုံတိုင်းအတွင်နဲ့မြန်မာမျိုးပေါ်ကိုပို့ဆောင်ဆရာယုဒတန်ကဖခင်အကြံစီကိုနာခံခဲ့ကြောင်းတွေ့ရတယ်။ကျွန်တော်တို့အသက်တာမှာလည်းဖခင်ရဲ့အကြံစီကအမြဲတမ်းရှိတယ်။ဒါပေမဲ့လည်းဖခင်အလိုတော်အတိုင်းကျွန်တော်တို့ကမလိုက်ဖဲနဲ့ကျွန်တော်တို့ land diversion ကျွန်တော်တို့ land လွှဲသွားမယ်ဆိုရင်မုံတိုင်းရဲ့အခွင့်ခံရမယ်ဆိုတာသတိထားဖို့ကျွန်တော်တို့ဆင်ခြင်ရတာရှိပါတယ်။အဲ့တော့
မြန်မာမျိုးပေါ်မှာဆရာယူတတ်တန်သာသနာခေယခီအစပြုတ်တဲ့အချိန်မှာသူကဘာလုပ်လဲဆိုတော့လက်ကမ်းစာဆောင်နေပေါ့နော်ကောင်းကင်ခီ the way to heaven စာဆောင်ကိုပထမရိုက်နေဝင်ခဲ့တယ်ခရစ်ယာန်ဘာသာရှုတော့ a view of the christian religion ဆိုတဲ့စာဆောင်ကိုရိုက်နေဝင်ခဲ့တယ်တတိယကခရစ်ယာန်ဓမ္မအမေးဖြေတို့ကိုဖြန့်ဝေခဲ့နောက်မှာကမသူသဘောပေါက်လာဒီဟာတွေကသူတို့ဝေတဲ့အခါမှာမြန်မာတွေကသဘောမပေါက်နိုင်ဒီစာတွေကိုနားလဲမလဲအဲ့ဒီအခါမှာဆရာယူတတန်ကရွှေတကုံဖျားသွားရလမ်းမှာမြမရေကန်မြေကန်ကိုလေ့လာပြီးတဲ့အခါမှာဇရက်တစ်စောင်းတောက်လို့တယ်ခရိယံဘာသာကိုစုံစမ်းလူတွေအတွက်ကြီးဝယ်ပြီးတော့မှသာသနာပြုခဲ့တယ်ဆရာယူတတ်တာမြန်မာပြည်ရောက်ပြီး6နှစ်အကြာ1819ခုနှစ်ဇွန်လ29ရက်နေ့မှာအူသည်ယုံကြည်သူမောင်နှောဆိုကိုနှစ်ချင်းမင်္ဂလာပေးနိုင်တယ်။အဲ့ဒီအချိန်ကစပြီးမြန်မာနိုင်ငံမှာနှစ်ချင်းခရိယံအသင်းစတင်ပေါ်ပေါက်လာတာဖြစ်ပါတယ်။ပထမအဦးဆုံးတပည့်ကတော့တပည့်တွေထဲမှာဦးနောဦးတာလဦးအေးတို့ဖြစ်တယ်။ဒီနောက်မှာ1820ခုနှစ်ဇူလိုင်လ18ရက်နေ့မှာမောင်ရွှေကိုနဲ့မမင်းလေးတို့နှစ်ချင်းမင်္ဂလာယူပါလေမမင်းလေးကတော့ပထမဦးဆုံးသောမြန်မာအမျိုးသမီးနှစ်ချင်းခံသူဖြစ်ပါတယ်1822ခုနှစ်မတ်လ25ရက်နေ့မှာဦးအင်း1822ခုနှစ်ဩဂတ်လ21ရက်နေ့မှာဦးတာအေးတို့လည်းနှစ်ချင်းမင်္ဂလာယူခဲ့ကြတယ်ဆရာယူဒတ်တန်ရဲ့သာသနာအသီးအပွင့်တွေဝေစာလာခဲ့တယ်ဆရာယူဒတ်တန်ကမြမရင်းကြီးတမိုင်းမှာလည်းထင်ရှားတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ပါတယ်အင်္ဂလိပ်မြန်မာပထမဆက်ပွဲပြီးချိန်မြန်မာနိုင်ငံသားတွေကိုအထင်လွဲနေတဲ့အတွက်အင်းဝလက်မရွတ်ထောင်မှာချုပ်နှောင်ပြင်ဆင်ခြင်းခံရတယ်စစ်ပြေကြီးအတွက်ရန်နဘူစာချုပ်ချုပ်ချိန်မှာစကပြန်လိုအပ်နေတဲ့အတွက်ဆရာယူဒတ်တန်ကစကပြန်ဖြစ်ဆောင်ရွက်ပေးနိုင်တဲ့အတွက်မြမနိုင်ငံရေးမှတ်တမ်းမှာဆရာယူဒတ်တန်ကသမိုင်းဝင်နိုင်ငံရေးသမားဖြစ်ခဲ့တယ်ဆရာယူဒတ်တန်ပြန်ဆိုခဲ့တဲ့ဓမ္မတိကျမ်းက1832ခုနှစ်ဒီဇင်ဘာလ15ရက်နေ့မှာမော်လမြိုင်မြို့မှသာသနာပြုပုံနှိပ်တိုင်မှာပထမဆုံးရိုက်နှိပ်ဖြန့်ဝေနိုင်ခဲ့တယ်။ဓမ္မဟောင်းကျမ်းကိုတော့1835ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာပုံနှိပ်ပြီးစီးခဲ့တယ်။မြန်မာအင်္ဂလိပ်အဘိဓမ္မာကို1842ခုနှစ်မှာပြီးစီးခဲ့တယ်။ဆရာယူဒတ်တန်ကပေါ့သေးသေးတော့မဟုတ်မြမစာဆိုတော်များအထုပ်ပတ်တီမှာစာဆိုတော်တစ်ပါးအနေနဲ့မြန်မာနိုင်ငံကနေစာရေးဆရာတွေကအသိမှပညာရှင်တွေကအသိမှမြမစာဆိုတော်စင်းနေပါတယ်အကြောင်းကဆရာယူဒတ်တန်ကအကြောင်းပညာသင်ကြားရေးတွေနက္ခတ္တပိဒပထဝင်အမေးအဖြေစာအုပ်မြမတရာမှတ်စုကျမ်းစာအုပ်နဲ့ရွှေချိန်ခွင်နောက်တစ်ခါအမျိုးသမီးဝိစုံဘုံစာအုပ်ပြိတ္တကအနှစ်စုစတဲ့စာအုပ်တွေကိုရေးသားပြုစုခဲ့ပါဠိဘာသာတော်မှပြုစုခဲ့ပါဠိပါတာတွေကိုပြုစုပြီးတော့စာအုပ်အဖြစ်တော့မထုတ်နိုင်ဘူး။ဒါပေမဲ့လည်းအဲ့ဒီလောက်အထိစာပေကိုဒီဇိုင်းမဲ့မှလှုပ်ဆောင်ခဲ့တဲ့ဆရာတယောက်ဖြစ်တယ်။ဒါကြောင့်ဆရာယူဒတ်တိုင်အတက်တာကအလွန်မှခွန်အားယူစရာအများကြီးရှိပါတယ်။သားစွန့်နေ၊မယားစွန့်နေ၊မိသားစုစွန့်နေ၊ကျမ်းမာရေးစွန့်နေ။မိမိမှာဘာမှမရှိအောင်စွန့်နေမိမိကိုဖျားထမ်းမှလုံးလုံးဆက်ကပ်အနှံပြီးတော့မှသာသနာလုပ်ငန်းကိုဒီဇိုင်းမဲ့မှလုတ်ဆောင်ခဲ့တဲ့လူဖြစ်တယ်။ယနေ့မြန်မာနိုင်ငံတည်ချင်းသာသနာရောက်ရှိခဲ့တဲ့နှစ်ပေါင်း208နှစ်ရှိနော်ဒီနေ့2000ခုနှစ်ဆိုလို့ရှိရင်208နှစ်ရှိကျွန်တော်တို့ခြံတွင်းမှာရောက်နေတဲ့သိုးများရှိတော်သေးပဲခြံပြင်မှာရှိတဲ့သိုးတွေပျောက်ဆုံးဝိညာဉ်တွေအတွက်ဆရာယူဒတ်တန်ရှိမှခွန်အားယူပြီးတော့မှဒီနေ့သာသနာပြုလုပ်ငန်းဒီကျွန်တော်တို့အပါအဝင်ယုံကြည်သူတယောက်ချင်းမှတာဝန်ရှိတယ်တိဖျားသခင်စိုးစံတော်မူသည်ဟုဇိအုံမြို့အားပြောတော်သူဖြစ်ဖို့ကျွန်တော်တို့တွေလိုအပ်နေသေးတယ်ကျွန်တော်တို့ရဲ့ခြေကိုတောင်ပေါ်မှာအလွန်တင့်တယ်ခြေဖြစ်ဖို့အတွက်ကျွန်တော်တို့ကြိုးစားလှုပ်ဆောင်ရအောင်မယ်ဆက်ကပ်ရအောင်မယ်ခုနဖျားသခင်ရဲ့စုံစမ်းခြင်းခေါ်ယူလို့မြင်ရွေးကောက်ခြင်းသွန်သင်ခြင်းကြံစီဖျားသခင်ရဲ့အကြံစီတော်တိုင်းလိုက်စာလှုပ်ဆောင်အမှုတော်ဆောင်ခြင်းစတဲ့အစဉ်အဆက်တွေထဲမှာကျွန်တော်တို့ညီကိုမောင်နှမတွေဒီနေ့အများကြီးပဲဆရာယူဒတ်တန်ရဲ့တင့်တယ်သောခြေအစုံမျိုးကျွန်တော်တို့လည်းပိုင်ဆိုင်ဖို့အတွက်ဆောင်ရွက်ကြရအောင်မှာဖြစ်ပါတယ်။တိမောသေဩဝါဒစာဒုတိယဆောင်အခန်းက
ြီးလေးအငယ်ရှင်းမှာပါတယ်လို့ပဲယခုမှစ၍ဓမ္မတရပုတိငါအဖို့ထူထားလျက်ရှိထိုနေ့၌တရားသဖြင့်စီရင်သောစီရင်သည်ဟုသောဘုရားသခင်သည်ကိုယ်တရပုကိုငါ၌အပ်ပေတော်မူ၏ထိုမြတ်မကပေါ်ထွန်းတော်မူသောတောင့်တသောသူအပေါင်းတို့လည်းအပ်ပေတော်မူ၏ဆိုတော့ကျွန်တော်တို့ဧဝံဂေလိတရားအတွက်သက်စာရှိစွာရပ်တည်တဲ့ဆရာယုဒတာကျွန်တော်တို့အားကြပြီးတော့ခွန်အားယူပြီးတော့မှဖျားမှုတော့မှကျွန်တော်တို့ဒီနေ့ဓမ္မတရကူစောင့်ရဖို့အတွက်တင့်တယ်သောခြေအစုံဖြစ်ဖို့အတွက်ကြိုးစားကြပါစို့လို့အနည်းငယ်တိုက်တွန်းခွန်အားပေးရပါတယ်။ကြားနာသူပေါင်းဖျားသခင်ကောင်းကြီးများစွာကျွန်တော်ပါစေ။အာမင်။